တရားမျှတမှုလွတ်လပ်မှုတို့စာလောင်မသိစွာနဲ့တိုင်းသာပြည်သူလူထုတစ်ရက်လုံးတိုက်ပွဲဝင်နေခဲ့ကြတဲ့မျိုးတော်လိုင်းရေးဟာစံပတ်စေအုပ်စုရဲ့ပြည်내ရက်ဆက်ချုပ်ခွင်းမှုတွေကြားကနေပဲရက်တထောင်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်။မိမိတို့ရဲ့အသက်သွေးချွေးတွေ၊အိုးအိမ်စည်းစိမ်တွေနဲ့ဘဝတွေကိုအရင်နေ့ကြီးကြီးမားမားထည့်ဝင်ပြီးတော်လှန်ရေးကိုခက်ခက်ခဲခဲအကြက်တဲတွေကြားကနေတိုက်ပွဲဝင်ဆင်းရဲနေခဲ့ကြတဲ့ပြည်သူဦးမှချင်းတယောက်ချင်းစီတိုင်းကိုအလေးမြတ်ထားပြီးတော့ယေရှုတင်ဦးညွတ်ဂုဏ်ပြုကြောင်းပြောကြားလိုပါတယ်။အထူးအဖြစ်တော့ဒီကာလမှာကျမတို့ຫນွေဦးတော်လှန်ရေးနဲ့အတူဥပပေါင်းပါဝင်ပြီးတော့ပြည်သူလူထုတွေကိုလည်းစောင့်ရှောက်တယ်။နိုင်ငံရေးအင်အားစုအသီးသီးကိုလည်းလက်ခံစောင့်ရှောက်ပြီးတော့ Federal Democracy ပြည်ထောင်စုထူထောင်ရေးအတွက်နှိရှိလာများတိုက်ပွဲဝင်နေခဲ့ကြတယ်။ကျမတို့မဟာမိတ်တိုင်းသားအဖွဲ့အစည်းများကိုလည်းပဲကျေးဇူးအထူးတင်ရှိကြောင်းပြောကြားလိုပါတယ်။ຫນွေဦးတော်လှန်ရေးဟာဒီနေ့ဒီအချိန်မှာဒီလိုအခြေအနေမျိုးကိုရောက်လာခဲ့တာဟာကျမတို့ပြည်သူလူထုတဦးချင်းတယောက်ချင်းစီတိုင်းရဲ့အမှန်တရားနဲ့တရားမျှတမှုကိုမြတ်လို့မှုဇွဲတက်တိကြံ့ကြံ့ခံနိုင်စွမ်းနဲ့စီလုံးရိုင်းမင်းစွာနဲ့အချင်းချင်းမျှဝေကူညီခဲ့ကြလို့သာဖြစ်ပါတယ်။တဦးချင်းတယောက်ချင်းစီရဲ့စီလုံးရိုင်းမင်းမှုသာမကနိုင်ငံရေးအင်အားစုတွေအချင်းချင်းကြားကစီလုံးရိုင်းပင်းမှုတွေအချင်းချင်းနားလည်မှုတွေမျှဝေကူညီလက်ခံနိုင်စွမ်းတွေကအခရာကြပါတယ်။အဲ့တော့ဒီတော်လှန်ရေးအရှိန်အဟုန်မြင့်မားလာတာနဲ့အမျှကျမတို့လူအဖွဲ့အစည်းတွေကထိခိုက်နိုင်ခြင်းမြင့်မားတဲ့သူတွေကိုအချင်းချင်းကူညီစောင့်ရှောက်ပေးကြခြင်းအပြင်ပြည်သူအောင်ပွဲကိုအရယူမဲ့အဆုံးသက်တိုက်ပွဲတွေမှာလည်းဆက်လက်ပူးပေါင်းပါဝင်ပေးကြဖို့လို့ကျမအနေနဲ့ပန်ကြားလိုတယ်ဆက်လက်ပူးပေါင်းပါဝင်ပေးကြလိမ့်မယ်လို့လည်းအပြည့်အဝယုံကြည်ပါတယ်ကျမတို့အနေနဲ့လည်းပြည်သူလူထုတစ်ရက်လုံးရဲ့ညီညွတ်စွာပါဝင်မှုထိန်းချောင်းမှုတွေနဲ့အတူတော်လှန်ရေးပန်းနိုင်ဖြစ်တဲ့စစ်အာဏာရှင်စနစ်အမြင့်ပြည့်ရေးနဲ့ Federal Democracy နိုင်ငံတော်သစ်ထူထောင်ရေးကိုဥလည်းမတုံဆက်လက်ဆောင်ရွက်သွားပါမယ်ဆိုတဲ့အကြောင်းသတင်းစကားပါလိုပါတယ်တော်လန့်အလင်းရောင်ရက်တထောင်မျှဝေကူညီပြည်သူအောင်ပွဲစီ